Therapy di ni ko kong ji pe ye song ma ji si pa se lo. Therapy di ti no na tu ye shwe me na alin no ko lu le ti no a kyu na ji su pi lo mu pa se lo. Therapy di ti no ko myo ji ye chan da pi lo mu pa se lo. Kini di yoga su ji ja chan lo kriyan lo ka te ma le pi ti we pa mu ri chan lo ti ya chi ti pyo su mu ri chan lo tu ni ya pa le. The two Piamuro Somia Binley. Did a yoga with a Kanzaya de Kama. Generuga beating with Pam Bido. Gay ye, Shunchani Mesa. Tama Janda got Pajon de Pia de Lay. General Sinabo Yijibale. The King issue Logama, Detro Tinsha, she's in Gap. She are cream and can you go ma? Me by Diga. Messicane Lungele Diago Parishiriga Cola Valle Piro di Lubigum Mivale. You know, Crimea, can you go and get digani? Domiti Pachimale. Landai was in doing. Me wandering away. Messicano to Diago, Dumiento, Dumino E. Tibido Luga, Simpia. E do the Abedu Epicha, Messicandani. ကိုအပြစ်ကြောင့်ကန်တလို့မိဘအပြစ်ကြောင့်ကန်တလို့မိလျှောက်ကြ၏တခင်ရှိရဲ့တပည့်တော်များပြည့်စေသူရဲ့ ဖိမန်တော်ရီပါတီမရှိသေးတော့အိမ်မာဝဲသူကတင်းဥစ်အခုဖြစ်ဆိုတင်းဥစ်ဆရာပေါ်ရစ်ပရဟိတ်ပေါ်သူသားတွေမွေးနေ့ကျင်းပပြီးတဲ့အခါမှာစိတ်ထဲကဖះမပြတ်မှမိအကြောင်းဘာလို့လဲဆိုရင်ရစ်ပူဇော်ပြီးတယ်တကူတိုင်းအဖေကရစ်ပူဇော်တယ်အခုတချို့ညီကများအတင်းတော်မှာဆိုရင်မိဘတွေကတာသမီတွေကိုဗတ္တိဇံပေးလို့ရတယ်ပွဲတော်ပေးလို့ရတယ်စသဖြင့် အဲ့ဒီအစွေရဂျီလူမျိုးတွေရဲ့ခေါင်းထဲမှာရှိတယ်။တခုခုဖြစ်ရင်အပြစ်ကြောင့်ဖြစ်တယ်။မဟုတ်သူ့အမိဖြစ်ပြစ်ကြောင့်ဆိုတမန်တော်တွေကလည်းဒီလိုကိုထင်ပြီးတော့ဒီလိုဘာကြောင့်မရှိကန်တယ်လဲ။ကိုတော့သူ့အပြစ်ကြောင့်လားဓမ္မဘုရားမိဘအပြစ်ကြောင့်ကန်တယ်လို့မင်းလျှောက်ကြတယ်။အဲ့ဒီခါမှာသခင်ရှိကိုတော်တိုင်ကယေရှုကလည်းကိုအပြစ်ကြောင့်မဟုတ်မိဘအပြစ်ကြောင့်လည်းမဟုတ်ဖျားသ
的时候你们是干的路啊他可以现在提出一笔的你们是比较明显的困难么个都没事面呢行过不他妈的路的要路他可以去面呢那个不要拍的面呢那时候家了没事啊给点心是都提到呀的然后你这路去你妈嘞这路就靠现在要的路的呀他可以去过这个过的但是呢培养过都是也不怕的大爷给点心片面拉布培养给不得天下不得的了这路用几把嘞那个新的个朋友肯定是等嘛嘞第六月偏偏偏偏的头卡路球队拉队比拉面的咖喱路球队队伍秘密都不做到一刚入内有那张过小家庭比拉面的个咖喱来路队伍刚入内第六三年内一不做有不了路一不做的而一不做的卡嘛都别讲都是绿的啦都没的，俺们看嘛，看耶稣个，哦，加利利绿洲的，偷偷看下到家，啊，恰到加利利帮助的大约别西里姆听家的咯，大约别西里姆后，顶到西里面的嘞，南庄米亚的别西人都要里面个收益，那没的绿的个，如果都别跟着路呗，第六的啊，别加利利绿的啊，别不瞄都看下的啦，知道吧？明年别不西了，么好不的，明年南庄米亚人嘞，明年嘞。别时间我要没，我苦情干那个，就是别在看嘛，就让农场也不批罢了，农场这样的批啊，看那对我们情感不批罢了，那你看是不是批在个批边哟？出门的话，西朗边我来的比到都直接西澳洲的，一路西里没有啥帮助的，倒也必须留添加的喽。西朗边我一来不着，就直接是西澳对大家的，第六年、第七年不必须留了，看批啊个。
大约比西的幕后顶着西的面的来能装没压力别时间都要你们安数的有没那么的大家就是批来的钱嘛就是如果调调别的胸甲给你们是啊就能装压压没他们不得比因为他们那么几个的设计 David Wilkerson 是来加不来的 The Cross and the Switchblade 是来少一的这里人家阿们他们都那么几的所以我们就是都要把它摘的都第二回来看嘛另外的阿娘子比娘心里阿女比娘心里阿大比娘心里他会记得表面目的这里人家是给的那第一小姐弟弟我给生下来这个收入呗那第二更高少平时国家我拿来看嘛另外的那都第二条第二下个另外高不过来看嘛都是高价的高比的看嘛都是电脑的呀另外高那么特别看的不但是那么多不是特别看的看嘛真的电脑里面收银的第二第二的不算你就算就看呗那要你看嘛都是别的呀嘿啊对你不算你工具人的时候也到时间都需要啊那你看嘛第一步的时间嘛好不我就老是用的时候我就老是不干不丁是要偏，事情毕业的拿来看嘛，都上不了这个的偏毕业。哎，你也上不了，都不要在那楼啊，偏来多了。现在你要要着，都电脑要挂的，电脑就机器，都是相机偏那边。哎，相机啊，超过也七十七块钱嘛，都不知道要丢吧的。个把机构的，超过也七十七块钱嘛喏，个把机构，因为咱教室也高呢，不离有个手机，个那呢有个也要了没。而且请假爷爷呢，也生呢，培养教呢，手啊都硬困呢，阿龙也多也没，食堂撇多没的。啊，这边的有个的啊 ，New York City 哦，东楼市里面，他看嘛，没东楼铺的，就是也没高呢，亚太就是也高呢，东楼木地撇里面。而且请假爷爷呢，把你撇那么来说呢，手长筋没细的。客人呢是当哪家没？江浙嘛拍的客人呢，江浙拍哪家没？啊，如买那个嘛是因江浙欧的啊，高的了，少些的嘛嘛细的了，留的啊少拍哪家的？哦，都话别的是因，买那个那个也一笔账，培养的客人第一笔这个农家伢不要表来不？留的啊培养我们地肉培养呢都没多少物，留的留大的嘛都看要因培养大家的。培养费不变来啦，比如哎，你阿平呢，都发表了说，and out of it will come a third great awakening that will save America and the world。第六家母鸡阿平，俄罗斯的变当了鸡阿平，美国呢，搞完一滴苦龙骨，六家母鸡变了无变的，六家母都没有变鸡耶，这样顶着的呀。这个月是涨了一点多的偏了，假如你们当年变几年，可能一点多的个，大家好了一点多了会偏的。如果明年来看嘛，另外的有的一点多了会偏了。假如美国也这边文件的是变几年，都是那边的新的新东西不留下的不明了的，而嘛，假如我这边了的没来看嘛，没批评的特别的，看我没佩服。哦，好莱坞名单、名的名的楼、演技的，到了当期的演技的嘛，人看的一样的。那都是啊，另外我来电脑公司里面嘛，那边呢，都是都是人忙呢，特别都那家的。那销售那些，辛苦我就加不来嘛，好，那美国那个嘛，你们那人看的广州机的为啥嘞？哎，都是偏的，哎呀，你看你弄这便宜不？便宜可能的。大家说你这边我个生意就不行啊。穿过呀，雪山呢，穿过呢，一裤，一边身披大衣，你要的都看看样的呀嘞，可怕的话冷嘛的，加油加油，晒你嘞，也晒你，皮也焦呢，那手也冷啊，你讲也晒过啊嘞，晒两皮够呢，而且起码皮也偏一点多的，那情绪表现在没，我印度的手掌也印度，等你手掌哪家嘞，那咱今朝是你的来顶他话嘞。人无论你老外的偏向偏的说对吗？啊，人无论你的说 stop 压力吧，将你一边把那看那的楼上户的工看那压力吧，
င်းတို့ဦးလာပြီးတော့ယေဘုလဟိတ်ဒီဟိုနုစုတငယ်ရီယာစမင်္ဂလာဆောင်လူကြီးလာကြအဘုတ်ကမဆက်ပင်နဲ့နှလုံးကိုဆွပြီးဆွတောင်းကြအဲ့ဒီဆွတောင်းမှုကြီးကအမေရိကန်နိုင်ငံဆောက်ပြီးကမ္ဘာတစ်ခုလုံးကိုနှုတ်ထမှုကြီးဖြစ်ပေါ်နေမှုဖြစ်တယ်ဒါကြောင့်ဘုရားသခင်ကသူချစ်တဲ့လူတွေသူရွေးကောက်ထားတဲ့လူတွေအတွက်အကျိုးမေ့ဘယ်မှမလုပ်ပါဘူးအကျိုးရှိမှုဖြစ်ပါလေဒါကြောင့်ယောဂဖြစ်တယ်ဆိုတာရှက်เสียမှုပါဘူးတမန်တော်ကြီးရှင်ဘောလို့ဘဝပေးလိုက်ရင်နတ်ဆုတွေထွက်သွားတယ်ယောဂတွေပြတ်ကုန်တယ်သူကိုယ်တိုင်အောဇာမှုတွေအများကြီးလုပ်ခဲ့တယ်ဒါပေမဲ့သူမှာသုံးဒီမြောက်အောင်ဖျားဆွတောင်းပေမဲ့ခံစားနေရတဲ့ဒုက္ခဆင်းရဲကယောဂမလွတ်နိုင်ဘူးခရိယာဖြစ်လို့ယောဂဖြစ်တာကရှက်เสียမှုပါဘူးဇာတဲ့နှုတ်ရှက်ခြင်းစုံစမ်းခြင်းဓမ္မဘုရားခင် test လုပ်ခြင်းယောဂဆိုလေမိသားစုရဲ့ယေဘုရဟိဘဲခုဦးကောင်းကြီးခြိပွားအထိဆိုးတဲ့အနေစင်းနဲ့ပေါက်တယ်ကျောင်းကျမ်းသာဘာပြောလဲနောက်ဆုံးမှာယောဘကမှန်တဲ့စကားကိုပြောတယ် brain body ခံထားတဲ့ mindset ထဲမှာယောဂဖြစ်တယ်ဆိုတာအပြစ်ကြောင့်ဆိုတဲ့သူ့ရဲ့တကယ်ကြီးနေလာလို့သူအပြစ်တင်ကြတယ်။ဒါဘုရားကမှပြောလေ။ယောဘမှန်တယ်။မင်းတို့ယောဘတတောင်းပါရမယ်။ဒါဒီကနေ့ဒီကကလာမှာဘုရားကြီးအမှုတော်ဆောင်ရလဲယောဘဖြစ်လာရင်ဆက်ဆရာမဟုတ်မယုံကြည်သူရလဲအပြစ်တင်ဆရာမဟုတ်ဒီကြားထဲမှာဘုရားကြီးဘုန်းတော်ထင်ရှားစေဖို့တကယ်လို့များနောင်တရရစွာရှိရင်လဲပျက်စီးခြင်းမရှိပဲနောင်တရဖို့ဓမ္မမှုရင်လဲခုနလိုလူထမှုကြီးဖြစ်လာဖို့အတင်းတော်သားတွေစွတောင်းလာကြမယ်ဆိုရင်အစိုးရကအကောင်းဖြစ်ပြီးတော့အကောင်းအဖြစ်ဒီအစိုးကြီးကိုနိုင်ပြီးတော့ဖျားပြင်ဘုန်းတော်ချင်းရှားเสียဖြစ်မယ်ဒါဒီကနေ့ကြုံတွေ့ရတဲ့အခြေအနေပေါ်မှာတက္ကပတ်တော်အတိုင်းတက္ကပတ်တယောက်ပြစ်တင်ရှုပ်ချကဲ့ရဲ့မယ်အစားချက်ဘာလို့ပြင်းနေလဲဆိုစွတောင်းကြရအောင်ဒီကကလယောဂအစိုးကြီးတွေကလည်းဖျားပြင်ဘုန်းတော်ချင်းရှားเสียဖို့ဒီထဲမှာနောင်တရသေးတဲ့သူတွေနောင်တရဖို့ယောဘကြီးကဲသောဒီထဲမှာသူဖြောက်မှချင်းကိုအပြစ်တင်ပေမဲ့အဆုံးတန်တည်ကြည်ပြီးတော့နောက်ဆုံးဘုရားသခင်ကိုယ်တော်ကယောဘမှန်တယ်ယောဘကငါ့အကြောင်းမှန်တဲ့အတိုင်းပြောတယ်ဆိုပြီးတော့ချီးမွမ်းခြင်းဖြစ်လာတဲ့အထိကျွန်တော်တို့ဒီကောင်းကြီးမင်္ဂလာကိုယူကြပါစို့ဒါကနေ့မဆားပြီးတော့ကျွန်တော်တို့ယုံကြည်သူအသင်းတော်တွေထဲမှာဒီယောဂခံစားနေလူတွေအတွက်၎င်းအချားတို့သူများတို့၎င်းကြောင့်ဆွတောင်းပေးကြရအောင်မေတ္တာပို့ကြရအောင်အစာရှောင်ပြီးတော့ဆွတောင်းတင်လဲတောင်းကြအောင်ကြော်ဒီအဖို့ကိုဝတ်ပြီးတော့ကျွန်တော်ဆွတောင်းပေးကြရအောင်ကျွန်တော်တို့ပြီးခဲ့တဲ့တရားတည့်ကကျွန်တော်တို့ပြည်ဘက်ကယုံကြည်သူအချို့ယဉ်မှုအတွက်နော်အသက်ကိုစွန့်ယောဂခံပြီးတော့တခါလေးကုသပေးတဲ့ဆရာဝန်မကြီးဘလောက်ချီးကျူးစရာကောင်းတယ်ဒါတမချမ်းသာပြောပါလေဖြတ်မှတ်တည်းလူအတွက်အသေးခံမယ်လို့ရှိခဲ့တယ်သူတော်ကောင်းအတွက်ရှိခြင်းမှရှိမယ်ဒါပေမဲ့ခရစ်တော်ရဲ့မေတ္တာသဘောမျိုးနဲ့ဒါကြီးလို့ရင်ဒီယောဂကုဆက်မယ်ဆိုတော့သူသိတယ်တတော်မြင့်မြင့်စိတ်တတိယအောင်လည်းသူတို့လည်းမေတ္တာကိုဆွတောင်းပေးရအောင်သူရဲ့တကယ်ပဲခရစ်တော်ကဲသို့နှလုံးသားနဲ့ဆုံးရပေးမှုကြောင့်ဤယောဂကနေလွတ်မြောက်ပြီးတော့ဘုရားသခင်ဘုန်းတော်ထင်ရှားပြီးကျဆွတောင်းပေးရအောင်ဒါလို့ဖြစ်တဲ့လူတွေဒီကိုခံရတဲ့သို့ကျောက်ဆွတောင်းမယ်ဆိုရင်သခင်ရှိပြောသလိုသူတို့အပြစ်ကြောင့်လည်းမဟုတ်ပါသူတို့မိဘတွေအပြစ်ကြောင့်လည်းမဟုတ်ပါဖခင်သခင်ဘုန်းတော်ထင်ရှားစေဖို့ဖြစ်ပါလိမ့်မယ်သူကဲတို့ဖြစ်ရအောင်နှလုံးသွင်းလက်ခံစားရသောသူတွေအတွက်ကိုခံရတဲ့ကဲတို့ဆွတောင်းပေးခြင်းအဖြစ်ဤယောဂကတ်ဆူအချင်းဤထဲမှာဖခင်သခင်နာမတော်သည်ဘုန်းကြီးရဲ့မင်္ဂလာရှိပါစေကျွန်ုပ်တို့နဲ့ဘုန်းမရှိသေးပဲကျွန်ုပ်တို့နဲ့ဘုန်းမရှိသေးပဲသာရဖျားရဲ့မြတ်တံဂိယုနာတကူကြီးချင်း၌ဘုန်းကြီးရဲ့မင်္ဂလာရှိပါစေ။